ပကံဒေတာကိုခရီးသွားလာရောက်လည်ပတ်တာမရှိသလောက်နေပါလာတဲ့အတွက်ခရီးသွားလုပ်ငန်းကိုမိခိုလုပ်ကင်နေရတဲ့ဒေတာခန်တွေအလုံးလက်မဲ့တွေများလာသလိုပြပထွက်အလုံးလုတာနဲ့တခြားလုပ်ငန်းတွေပြောင်းလဲလုပ်ကင်နေရတယ်လို့ဒေတာခန်တွေကပြောပါတယ်ဒီသတင်းကိုတော့ဝေဝေပေးပို့ထားတာပါရှင်ပကံလိုနိုင်ငံခြားသားခရီးသွားတွေနဲ့ပြည်တွင်းကလာရောက်လည်ပတ်သူတွေကိုအပြေအဝဆွဲဆောင်နိုင်တဲ့ဒေတာမှာအနာသိန်းနှစ်နှစ်ကျော်ကြာလာချိန်မှာတော့ခရီးသွားတွေလာရောက်လည်ပတ်မှုမရှိသလောက်နေပါသွားတယ်လို့သိရပါတယ်ပကံကုန်းမိခိုပြီးစီးပွားရေးတွေလုပ်ကင်နေရတဲ့ဒေတာခန်တွေမှာလည်းအလုတ်ကင်ရှားပါတာနဲ့စားဝတ်နေရေးအတွက်အလုတ်ပြောင်းလုပ်တာနေဆက်ဒေတာနဲ့ပြည်ပနိုင်ငံတွေကိုထွက်ပြီးအလုတ်လုပ်ကင်နေရတယ်လို့ပကံဒေတာခန်တွတ်တော့ကောင်းမောင်းသမားတယောက်ကပြောပြပါဗျ။ဟိုလုပ်ငန်းတွေကမရှိတော့ဟိုတခြားဟိုနိုင်ငံတွေတွင်သွားရလူတွေသွားကြတာပေါ့လေ။ဟိုလောက်ကန်တဲ့သွားရလူနဲ့နိုင်ငံခြားဆွေးတဲ့လူနဲ့အဲ့လူတွေဒီမှာကြတော့လေလုံးဝခေါ်သူကမရှိဘူးလေရှိတယ်တော့လေဟိုတယ်တွေကဟို7000လောက်ပေး3000လောက်ပေးနေဆိုတော့ဒီသားစုစားဝတ်နေရမပြေသေးကြတော့အလူလေးတွေပေါ့လုံးဝရှိရလေးတွေသွားကြတာကြအလုံးလက်မဲ့တွေကတော့များတာပေါ့ဗျာဒီမှာတော့ဒီတန်တလမှာတစ်ခေါက်နှစ်ခေါက်ပဲရတယ်ပကံမှာကဘာမှဒီပင်လုံးဝလောက်ကင်စားတာမရှိဘူးကြကျွန်တော်တို့မှမဟုတ်ပါဘူးကျန်တဲ့60တွေလည်းဒီနှစ်ကတော်တော်လေးကောင်းရင်ဝေးမကောင်းကြဘူးဗျကဘာရဲ့ဖြစ်တယ်ရေဒီမှာရှိကုန်မရှိဘူးခုတည်းကျွန်တော်ညတလုံးကလုံနေရတာအဲ့ဒါကညတော်ကတသိန်းခွဲရပါတယ်အညတော်ကဝင်လုံနေရတာပေါ့ပြည်ရင်ခရီးသွားအနေငယ်တော့လာရောက်လည်ပတ်နေတာမျိုးရှိပြီးကိုပိုင်ကဓမ္မမဟုတ်ကြိုတင်ပြီးချိတ်ဆက်ထားတဲ့တူတူကားတွေနဲ့လည်ပတ်နေကြတာဖြစ်လို့ပကံဖျားတွေမှာဂိတ်ထိုးပြီးခီးတယ်ဆောင်ရတဲ့တူတူရင်မောင်းနေနေတဲ့ကတော့လုပ်ငန်းအဆင်မပြေဘူးလို့ဆိုပါတယ်အရှိပကံမှာတခြားဒေတာကလာဖွင့်တဲ့ဆိုင်ကြီးတချို့သာဖွင့်လေရောင်းချနေပြီးဒေတာခန်ဆိုင်လေးတွေနဲ့ဈေးတွေတွေလည်းတိတ်မရှိဘူးလို့ဖျားဘူးတယောက်ကပြောပါတယ်။ပကံအရင်တော့လို့မဟုတ်တော့ဘူးအခုကလေအနေခံလူတွေရောင်းတဲ့ဆိုင်တွေကလုံးဝအဲ့လိုမျိုးအယောင်ပါသွား။ရန်ကုန်ကလူတွေအဲ့လိုပေါ့တခြားမြို့ကလူတွေကလာပြီးတော့ဆိုင်ကြီးတွေဖွင့်တယ်မှာအမပေါ့ဘူဖေးတို့ဘာတို့အဲ့လိုမျိုးတွေဖွင့်တယ်တခြားလာဖွင့်တဲ့ဆိုင်တွေကပုံများလာတာအဲ့လိုဖြစ်လာ။တရပါဆိုင်နေပါလေဆိုဟင်းလည်းအရင်တို့မတင်နိုင်တော့ဘူးဖခင်တွေတော့အောင်လို့မြောင်ကလို့ပါအယောင်ပါလို့အဲ့လိုမျိုးယူပေးပါလားဇီးထက်ညံရောင်းတဲ့အန်ဒီတွေဆိုအဲ့လိုလေးပြောတာလူတွေကတိတ်ပြီးတော့အခုကဒီတိုင်းသိရမလားပေါ်ပင်လောက်သွားခြင်းလို့သာသွားနေတဲ့ပုံစံဖြစ်တာဖခင်တွေကိုလည်းအကုန်လုံးဝင်လို့မရတော့ဘူးလေပြင်တဲ့ဟာတွေတချို့ဟာတွေရှောက်ပြင်တာပြီးဖြစ်နေတိုင်းဖြစ်နေဒီကလေးလာကလည်းပကံရှိဟောင်းနေမြေစုံအတွင်းမှာရေမြောင်းတူဖော်တာကိုဆိုင်ရနေရာကြီးတွေအသုံးပြုခဲ့လို့ရှီဟောင်းတူဒေသနာဌာနကိုဝေဖန်မှုတွေရှိခဲ့ပါသေးတယ်။ရှီဟောင်းစီရီပထိုးတွေကိုစစ်တုပ်ပြုပြင်တာနဲ့ရှီဟောင်းနေမြေအတွင်းမှာတရိစ္ဆာန်မွေးမြူတာတွေစာရာတွေကြောင့်လည်းရှီဟောင်းတူဒေသနာပညာရှင်တွေနဲ့စောင့်ကြည့်လေ့လာသူတွေကဝေဖန်နေကြတာပါ။ခီးသွွားလုပ်ငန်းလုပ်ကိုင်တဲ့ဒေသခံတချို့နဲ့လက်မှုဆိုင်လုပ်ငန်းပိုင်ရှင်တွေကလည်းလုပ်ငန်းပြောင်းလဲလုပ်ကိုင်နေကြရတယ်လို့ဒေသခံတွေစီကနေသိရပါဗျ။စတေမာနောက်ဆုံးပတ်တဲ့ပုပ္ပားဒေတာမှာဘာထွက်ပွဲရှိတဲ့အတွက်ခရီးတဲ့အနေချင်းလောက်တာပကံကိုဝင်ရောက်လည်ပတ်နေတယ်လို့ဗျာဘူးတယောက်ကလည်းပြောပါတယ်။စစ်ကောင်စီလက်အောက်ခံဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနကတော့2023ဇန်နဝါရီလနေ့စလို့ဇူလိုင်လအထိမှမြန်မာနိုင်ငံကိုနိုင်ငံတကာခရီးသွားဧည့်သည်စုစုပေါင်း6သိန်းကျော်ဝင်ရောက်ခဲ့ပြီးအရင်နှစ်နဲ့ရှင်ရင်ပြပခရီးသွား9သိန်းကျော်ပိုမိုတိုးတက်လာတယ်လို့ထုတ်ပြန်ထားပါတယ်။ဒီကနေ့နှစ်ချက်မြန်မာနိုင်ငံကိုခရီးသွားဧည့်သည်တိုးတက်ဝင်ရောက်လာခဲ့တယ်လို့ဆိုပေမယ့်ကိုဗစ်ရောဂါနဲ့ဆက်အနာသိမှုမတိုင်ခင်2019ခုနှစ်တွေကမြန်မာနိုင်ငံကိုဝင်ရောက်ခဲ့တဲ့ခီးသွားဧည့်သည် 4.5 တန်ဝင်ကျင်နဲ့နှိုင်းရှင်ရင်တော့90ရာခိုင်နှုန်းဝင်ကျင်လောက်ရောကြနေရဖြစ်ပါတယ်။ကျွန်မဝေပါ